Yangon Myo, Myangon Myo ne Garden Hosei Kong Dai ma shi de Lily Beauty Center la pyin sai ma mi la mu phit paw ga bi lu khana u te song ga ba de u jaw so tadin pe po tha ba de shin lut thama ai khan twin shi hlet sit mi bu phit tha ya ga ani ga mhwe ya ko mi ku sae ga da phit de lo myama nai ngan mi ta pwet ga thot pyan tha bi mi lawn jwan mu jaw a myo da thau ne a myo thami le u te song khe ba de po da ba da lo lu sai hwa shi spa ga ne la pyin nai ne hwa thau de ka အခု မီလောင် ကျွမ်းမှုကြောင့် Vinet Garden အလှပြင်ဆိုင် မန်နေဂျာ ဖြစ်သူကို ပတ်နံပါတ် 51 မြေဆောင် 2023 ပုံမှန် 25 ပုံမှန် 304 ကကြီးနဲ့ အမှုဖွင့်ထားပြီး ကာလတန်ဖိုး 56 သိန်းကျော် ဆုံးရှုံးခဲ့တယ်လို့ မြန်မာနိုင်ငံ မီဒီယာဘက်က ထုတ်ပြန်ထားပါတယ် မီလောင် ကျွမ်းမှု ဖြစ်ပွားခဲ့တဲ့ ဝေစန်ဒါလန်းနဲ့ ကရမာ လန်းတော့မှာရှိတဲ့ ကိုနိုင်ဦး 2010 ခုနှစ်ကတည်းက စတင် ဆုံးလုပ်ခဲ့တာဖြစ်ပြီး မြန်မာ စီးပွားရေးဥပဒေ လီမိတက်ရဲ့ စီးပွားရေးလက်ခွဲလုပ်ငန်းဖြစ်ပါတယ် ကျွန်တော်ကျော်စိုးသတင်းပေးပို့ထားပါတယ်